မင်္ဂလာပါရှင်အခုတင်ဆက်ပေးမှာကတော့မဲခေါင်သတင်းဌာနရဲ့အတန်းလွင့်သတင်းအစီအစဉ်ဖြစ်ပါတယ်ဒီနေ့ဒီဇင်ဘာလ9ရက်ဗုဒ္ဓဟူးနေ့ညပိုင်းမှာတော့ရွှေညောင်ရဲစခန်းမှာပုံပေါက်ကွဲမှုဖြစ်တာတာချီလိတ်မှာချောကလက်စားသူ9ဦးခေါင်းမူဝီအော်အန်နာကော်ဖီစိအဆိုးဈေးနှိမ်လို့တောင်သူတွေတွက်ချေမကိုက်ဖြစ်နေတာစတဲ့သတင်းတွေနဲ့အတူရှမ်းပြည်နယ်အခြားဒေသကသတင်းတွေကိုပြောပြသွားမှာပါရွှေညောင်နယ်မြေရေစခန်းမှာဒီကနေ့ဒီဇင်ဘာလ9ရက်ညနေပိုင်းကဘုံပေါက်ကွဲမှုဖြစ်ပွားခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်။ရွှေညောင်မြို့တောင်ကြီးကလောလမ်းမကြီးဘေးရွှေညောင်နယ်မြေရေစခန်းမှာဒီကနေ့ညနေ3နာရီခွဲဝန်းကျင်အချိန်ကဘုံပေါက်ကွဲမှုဖြစ်ပွားခဲ့တာပါ။အဲ့ဒီဘုံပေါက်ကွဲမှုကြောင့်ထိခိုက်ဒဏ်ရာရရှိမှုနဲ့ပျက်စီးဆုံးရှုံးမှုအခြေအနေကိုမသိရသေးသလိုဘေးပတ်ဝန်းကျင်က CCTV တွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ရဲတပ်ဖွဲ့ဝင်တွေကလိုက်လံစစ်ဆေးမှုတွေပြုလုပ်နေတယ်လို့သိရပါဗျ။ပြီးခဲ့တဲ့ဩဂတ်စ်လ16ရက်ကလည်းရွှေညောင်နယ်မြေရဲစခန်းနဲ့မျက်နှချင်းဆိုင်မှာရှိတဲ့ EPC ရုံးမှာဘုံပေါက်ခွဲမှုဖြစ်ပွားခဲ့ပါသေးတယ်ရှင်။တာချီလိတ်မြို့မှာချောကလက်လုံးတွေစားပြီးကလေးငယ်2ဦးအပါအဝင်စုစုပေါင်း9ဦးကောင်းမှုဝေပြီးအော့အံမှုဒီကနေ့ဖြစ်ပွားခဲ့တယ်လို့ဦးလာမှုလူမှုကူညီရေးအသင်းတာချီလိတ်စီကသိရပါဗျ။တာချီလိတ်ရန်အောင်မြေပါရှန်တရက်ကွမ်းမှာအိမ်ငန်းတစ်ခုမှာချောကလက်လုံးတွေစားပြီးအော့အံလာတဲ့အတွက်ဆေးရုံကိုပို့ဆောင်ပေးခဲ့တယ်လို့သိရပါဗျ။ကောင်းမှုဝေအော့အံသူတွေထဲကအသက်1နှစ်ကျော်အရွယ်နဲ့အသက်2နှစ်ကျော်အရွယ်ကလေးငယ်2ဦးပါဝင်တယ်လို့သိရပါဗျ။အခုဖြစ်ပွားတာနဲ့ပတ်သက်ပြီးအသေးစိတ်အချက်အလက်တွေကိုတော့မသိရှိရသေးပါဘူး။ရှမ်းပြည်နယ်ထွက်ကော်ဗီစိတ်အဆိုးတွေကိုကုန်တွေတွေကဈေးနှိမ်ဝယ်ယူနေတဲ့အတွက်တောင်သူတွေကုန်ကျစရိတ်နဲ့တွက်ချေမကိုက်ဖြစ်နေပြီးထပ်မံတိုးချဲ့စိုက်ပျိုးဖို့စိတ်မဝင်စားကြတော့ဘူးလို့ကော်ဖီစိုက်သူတောင်သူတွေကပြောပါတယ်။လက်ရှိကော်ဖီအဆိုးတစ်ပိတ်သားကိုကျပ်3,000ကျော်ပေါက်ဈေးရှိပေမဲ့ကော်ဖီစိုက်ဒေသတွေကိုလာဝယ်တဲ့ကုန်တွေတွေကဈေးနှိမ်ပြီးတော့တစ်ပိတ်သားကို1,350ကျပ်နဲ့ဈေးဖြတ်ဝယ်ယူနေတာကြောင့်ကော်ဖီစိုက်တောင်သူတွေအခက်တွေ့နေရတာပါ။လက်ရှိပြပတင်ပေါ်ရမှာကော်ဖီတဒံ300ဈေးဖွင့်ရင်တောင်သူစီက340ဝန်းကျင်သာဈေးပေးပြီးဘိန်းဆိုင်ပြိုးမှုနဲ့ရှင်ဝင်ဝင်များစွာကွာဟာနေလို့ဘိန်းစားထိုးသီးနှံအဖြစ်စိုက်ပြိုးဖို့စိတ်ဝင်စားမှုနည်းလာတာလို့သိရပါတယ်။ရှမ်းပြည်တောင်ပိုင်းကရွာငန်းဒေသမှာကော်ဖီစိုက်ပြိုးမှုများပြလာပြီးတစ်နှစ်ကိုတန်ချိန်3,500နီးပါးထွက်ရှိနေပေမဲ့ဈေးနှိမ်ဝယ်ယူမှုတွေကြောင့်ချံပိုင်ရှင်တွေတက်ချေမကိုက်ဖြစ်နေတာပါ။ဒီဇင်ဘာလ5ရက်ည7:00နာရီလောက်မှာမက်သာဖက်တမင်စိတ်ကြွမှုရစေအပြား9,000လောက်တဲဆောင်လာတဲ့လာဟုအမျိုးသားကိုထိုင်းရဲတွေကဖမ်းဆီးခဲ့တယ်လို့သိရပါတယ်။ထိုင်းမြောက်ပိုင်းခရိုင်များဆိုင်ရာမှုရစေနှိမ်နှင်းရေးရဲတပ်ဖွဲ့အမှတ်1နဲ့အမှတ်5တန်ချက်ကတရင်တို့ပူးပေါင်းပြီးမှုရစေဝါမှောင်ခိုးတွေနှိမ်နှင်းဖို့စစ်ဆေးမှုတွေပြုလုပ်နေတုန်းဖမ်းဆီးရမိတာပါ။ချင်းမိုင်မြို့ကစစ်ဆေးဂိတ်ကိုဆိုင်ကယ်နဲ့ဖျက်ဆီးသွားတဲ့လာဟုအမျိုးသားဂျာကဲနာရူကိုပူပေါင်းအဖွဲ့ကဖမ်းဆီးခဲ့ပါတယ်။သူစီမှာကိုသုံးလုံးတစ်စိတ်ရိုက်ထားတဲ့အနီရောင်စိတ်ကြွအမှုရဆေးပြား9,000လောက်ကိုတွေ့ရှိတယ်လို့လည်းပူပေါင်းအဖွဲ့ကပြောပါတယ်။နောက်ထပ်တန်တရာတရားခံတွေထပ်မံဖမ်းဆီးနိုင်မှုအခုဖမ်းဆီးရမိသူကိုဆက်လက်စစ်ဆေးနေရလို့လည်းအသိပေးထားပါတယ်ရှင်။ဒီနေ့အတွက်သတင်းတင်ဆက်မှုကိုဒီမှာပဲရန်နာပါစေ။မဲခေါင်သတင်းရဲ့အတန်းလွင့်သတင်းအစီအစဉ်ကိုတနင်္လာနေ့ကနေတောက်ကြနေ့အထိနေ့လယ်တနာရီမှတစ်ချိန်ည9နာရီမှတစ်ချိန်နှစ်ချိန်နာဆင်နိုင်ပါတယ်။အခုလိုနားဆင်ခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။